အလုံးသောတရားရှိခင်ဓမ္မမိတ်ဆွေတို့ဆင်ပေါင်းတို့ဆရာတော်ဘုရားဟောကြားပြသမယ့်တရားဓမ္မများကိုယုံကြည်စွာနာယူကြည်ညိုနိုင်ကြပါ၏ သာသနာတော်နေ 2562 ခုနှစ် ကောဇာတက္ကရေ 1380 ပြည့်နှစ် ပြာသုလာဇန် 13 ရက်နေ့ညမန္တလေးမြို့ အောင်မြေသာဇံမြို့နယ် အမရထာနီ အနောက်ရက် ကိုလန်းနှင့် ဆယ်လန်းကြား လမ်း 80 လမ်းမပေါ် ၌ စင်ရင်ကျင်းပ ပြုလို့အပ်သည်ကုသိုလ်ဒါနကုသလအာယုံဆွမ်းကအသိဉာဏ်ဤစေနှစ်ပြည့်အထိန်အမတ်ဓမ္မသဘင်ပွဲ၌ဓမ္မရဏကုသိုလ်ရှင်ဥသိမ်မောင်ဒေါ်တင်တင်နှင့်အတော်ဖြစ်သူဒေါ်တင်မြတို့အားယေရှုပြီတော် ကျူးကျူးဖြူဖြူနဲ့ညီမများသကဝအထေဆိုင်ဆရာစံစီမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောအချိန်မီသာပြုပြင်ပါအမြည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမြည်က ကဲတခေါက်လောက်ပြောကြည့်ပါဦးဗျာလေအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသတင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရနာမြတ်သုံးမတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုးပြီးတဲ့အခါ တို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်တို့လက်ဆုံးမို့ရှေခိုးပါဤဖျာ ဓမ္မဂုံဤဓမ္မဂုံဤစေမာတိစေမာတိယုံကြည်မြတ်တို့ယုံကြည်မြတ်တို့လက်ဆုံးမို့လက်ဆုံးမို့ရှေခိုးပါဤဖျာဓမ္မဂုံဤစေမာတိယုံကြည်မြတ်တို့လက်ဆုံးမို့ ရှိခိုးပါဤဖျာဓမ္မဂုံဤစေမာတိယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံဤစေမာတိယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါဤဖျာဓမ္မဂုံဤ စေမာတိယုံကြည်မြတ်တို့လက်ဆုံးမို့ရှေခိုးပါဤဖျာသံဃာဘုံဤစေမာတိ
Yong ji miya no la so mo Shikho ba I piyam ကေရနာမြတ်သုံးပါးကိုရှ िख ိုးပြီးရနောဥဇင်းတို့ရဲ့ဟောပြောပြတာတင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကဖြစ်တဲ့ရင်ဗါရလေချိန်မီတာပြုပြင်ပါအဲ့ဒီတရားကောင်းစီရဲ့အောက်မှာဒုတ္တရဇင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်၄ချက်ပါဗျာ အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ပုထုဇဉ်နဲ့ပါတယ်လေပုထုဇဉ်ပါဗျာနောက်နံပါတ်2ကပုထုဇဉ်2မျိုးတဲ့ပါတယ်လေပုထုဇဉ်2မျိုးပါဗျာနောက်နံပါတ်3ကအယွယ်3ပါတဲ့ပါတယ်လေအယွယ်3ပါဗျာနောက်နံပါတ်4ကပြုပြင်ခြင်း4မျိုးတဲ့ပါတယ်လေပြုပြင်ခြင်း4မျိုးပါဗျာအလုံးပေါင်းရင်ဘယ်နှချက် အဲ့ဒီ၄ချက်ကိုယနေ့ညွှတ်ရောက်လာကြတဲ့အလုံးသောသူတော်စင်ပြိဋ္ဌာန်အပေါင်းသူတော်ကောင်းတို့အားဟောပြောပြသတင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမယ်သိအောင်နားလည်အောင်နားရမှာပါဗျာ တရားနာကြတဲ့တရားနာကြတဲ့ဆိုတာဘာသာရေးအသည့်ဘာသာရေးဘုဒ္ဓတရားရပြီးတော့အဲ့ဒီဘာသာရေးနဲ့အညီကိုယ်ဘဝကိုပြင်နိုင်ဆင်နိုင်ဖို့မာရာလေးတွေရှိနေရင်မှန်နာလေးတွေကိုပြောင်းပြီးတော့ကျင့်သုံးနိုင်ဖို့တို့သူတော်စင်များတရားပွဲတွေကျင့်ပပြီးတော့တရားနာတာဖြစ်တဲ့အတွက်ကိုနာလိုက်တဲ့တရားကိုကြကြနာနာ ဘာဟောသွားတယ်ဘာတွေပြောသွားတယ်ဘယ်နှချက်ပြောသွားတယ်ဘယ်နေရာမှာဒုက္ခအတူอยู่ရမယ်ဘယ်ဟာကိုတော့ရှောင်ရမယ်လို့သိဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးလေးဒုသူတော်စင်တို့နာကြားမယ်ဆိုရင်လောကလူဘဝလူဖြစ်တဲ့အခိုက်အတန့်မှာတန်ဖိုးရှိရှိကိုဘဝကိုဖြတ်တန်းလို့ရတာပေါ့ဟုတ်တယ်မို့လား အဲအဲ့ဒါကြောင့်ကြိုးစားပြီးတော့တရားကိုနာကြားကြဖို့ဦးဇင်းကရှင်းဥစွာတိုက်တွန်းပါတယ်ဒီနေ့ညဒုသူတော်စင်တို့နာကြားရမယ်တရားကအချိန်မီတာပြုပြင်ပါတဲ့ပြောကြည့်ပါဦးပါတယ်လေအေးဒုသူတော်စင်များလောကလူဘဝလှုပ်ရှားယုံကံကြတဲ့နေရာမှာတချို့အရာတွေကအချိန်မီလုံနိုင်မှတော့ကကြတယ် ပါတယ်လေချိန်မီလုံနိုင်မှတော့ကကြဥပမာအဖြင့်ကိုဘဝငယ်စဉ်မှာပညာသင်ကြရတာမရှိဘူးလားရှိသာသနာဝန်ထမ်းဖြစ်လဲပဲပညာသင်ကြကြရလူဘဝနဲ့တက္ကသိုလ်တွေမှာအုပ်ချုပ်တဲ့ပေါမောက်ခကျုပ်ဆရာတော်ကြီးတွေလည်းဖြစ်လာစေရအကြောင်းရှိတယ်ပေါ့ဘာလို့လဲပြောတော့အစကောင်းလို့အနောင်သေးကြတာပြောကြည့်ပါ စကောင်းလို့အနောင်သေးကြတာအေးအဲ့ဒီအခွင့်ရေးတမန်ငါရှန်ငါနဲ့တော့တာမဏေကျော်တပါးမဖြစ်ဘူးပေါ့ကိုရင်ဆိုပေမဲ့စတော်တော်များများသူတို့ကကြက်ကြမှတ်ကြရတယ်စာမျက်နာ900လောက်ကြက်ကြမှတ်ကြရတာရှိတယ်အဲ့ဒီစာမိုးဝဲပြီးသွားလို့ရှိရင်ကိုရင်အယွယ်ဆိုပေမဲ့ပြီးတကတဘုံပြီးပြီးသားအဲဝီနီးပြီးတကတဘုံကို အဲ့ဒီအဆင့်မျိုးတွေကိုရောက်သွားတယ်အဲဒုသူတော်စင်များတစ်ဖက်ကလည်းပဲအင်္ဂုတ္တုစတ္တဂျံအဲ့ဒီကိုရင်ဘဝနဲ့တည်းပြီးသွားတယ်နောက်ဓမ္မပရအထက်ကရာပထမအုပ်ဒုတိယအုပ်နောက်အခြေခံသဘောဖြစ်တဲ့တရာရဲ့သဘောတင့်ညိုရဲ့သဘောအဲ့ဒီသဘောတွေလည်းကိုရင်ဘဝနဲ့တည်းအဲ့ဒီစံမွေးကိုပြီးထွန်းကြတဲ့ကိုရင်တွေကြတော့ အများကြီးသူတို့အတွက်တန်ဖိုးရှိသွားကြတယ်တန်ဖိုးမရှိဘူးလားရှိရှိရည်အတွက်လမ်းစရာတွေအများကြီးလမ်းကြောတွေပွင့်သွားကြတယ်
အဲ့ဒီအခွင့်အရေးကိုရလိုက်ပြီမဲ့တို့သူတော်စင်များတချို့ကအဲ့ဒီဆာမွေဝဲကိုလှုပ်ကြတယ်အခုဦးစင်းကြောင်းဆိုရင်အဲ့ဒီဆာမွေဝဲလှုပ်ပြီတာဒါကွင်းလေးတွေလေးရလောက်ဒါလှုပ်နော်အဲ့ဒီဆာမွေဝဲအဲဖြင်းနေကြတာတွေရှိတယ်အောင်သွားကြတဲ့ပုဂ္ဂိုလ်တွေလည်းရှိကြကြကြတဲ့ပုဂ္ဂိုလ်လည်းပဲရှိကြနဗီကအများကြီးဝိုင်းပြီးတော့ပံ့ပိုးနေပြီမဲ့ စာကိုကြကြနာနာမလုပ်ဖဲနဲ့လမ်းလွဲသွားကြတဲ့ကိုရင်လေးတွေလည်းမရှိဘူးလားရှိအေးကြောင်းတိုက်မှာနေခွင့်မရပဲနဲ့ကြောင်းတိုက်ကအထုတ်ခံရတဲ့ကိုရင်လေးတွေလည်းရှိကြတယ်အဲ့ဒါမျိုးလေးတွေတို့သူတော်စင်များဖြစ်ကြတော့သူတို့ဟာထုတ်လိုက်ရတဲ့အချိန်ဆိုတော့အချိန်လွန်သွားပြီပေါ့အချိန်မီရဲ့လားမမီဘူးအချိန်မီကြတဲ့မှာပြင်လိုက်မယ်ဆိုရင်တော့ သူတို့ဘဝလေးတွေတွတ်တက်ပြီးတော့အဲ့ဒီစာမွေးတွေအောင်အောင်ဖြေလို့မရဘူးလားရဒါကဥစဉ်တို့သာသနာပေါင်းကိုပြောတာတို့သူတော်စင်တို့လောကလူသားဘဝလေအတူတူပဲတဲ့ကိုသာသမီသူသာသမီဖြစ်ကြတဲ့ပုဂ္ဂိုလ်လေးတွေကိုကြောင်းထားထားတာမရှိဘူးလားရှိတယ်အဲ့ဒါမျိုးကြောင်းထားကြတဲ့နေရာတချို့လူငယ်ဖြစ်ကြတဲ့ပုဂ္ဂိုလ်ကဘဝကိုငယ်စဉ်ကလေးကနားလေတယ်ဒီပညာသည်ငါဘဝအတွက် အကောင်းဆုံးလက်နက်ပဲဒီပညာငါတက်မှဖြစ်မယ်ဒီပညာငါသင်ထားမှဖြစ်မယ်ကြကြနာနာငေးစင်ကလေးကအာနဲ့မန်နဲ့ကြိုးစားကြတဲ့လူငယ်တွေမရှိဘူးလားရှိအေးအဲ့ဒီပုဂ္ဂိုလ်မျိုးတွေကြတော့ငေးစင်မှာအောင်တဲ့နဲ့စာမွေးတွေအောင်ပြီးတော့စေရန်ဘဝအဆုံးဖြတ်ဖြစ်သွားတယ်အဲ့ဒီအတန်းမှာဆိုရင်တယောက်နဲ့တယောက်အများကြီးကွာသွားတာတွေမရှိဘူးလားရှိ အဲ့ဒီအတန်းမှာပဲစိတ်ဓာတ်ကြပြီးတော့ဆက်မပြေတော့တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။စာမွေးဝဲကိုကတ်ပြီးတော့အောင်းခဲ့တဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလား။ရှိတယ်။အမတ်ကောင်းကောင်းနဲ့အောင်းခဲ့တဲ့လူငယ်တွေလည်းမရှိဘူးလား။ရှိတယ်။အေးအဲ့ဒီမှာဘဝချင်းကွာသွားပြီးတော့အချို့ကဆရာဝန်တွေဖြစ်သွားကြ။အချို့ကအင်ဂျင်နီယာတွေဖြစ်သွားကြ။လိုင်းအသီးသီးနဲ့တို့သူတော်စင်များအဲ့ဒီအချိန
siawon suin le siawon pi nai de la, ma pi nai no, a che ma mi ro pi to la, ho da mo la, e ra jao mu, do du ro zem ya lung e pi le be, ku bo wau, a che mi do du ro zem ya lam ma mo xiao pu lo da lam le u la, le u a de, e ram yo piu bien bi ro to a bu, te chu jo ro le be lung e pi jia re bo gu, lan lue to a jia ra re si re, do du ro zem ya. Ada ngai lewe si dire, bawa ka pi si dire lamba ku yau tua biro, ngai yo yo ne sili di tau jare, ngai yo yo ne koni wa jare, ngai yo yo ne tau jare sa jare, tamu di mesi ula si, jong lai kai mian o lewe, miba ka ta aku pio ya su jare, tru te ni raga, ku odua te na mo pe ne, miba odua tru lai ni yada lu, te ni rari mesi ula si. Eram yo bogo suin, shau lan ne lan fa, lue toa bi, lue re dwe jau mu, jia li suli, pi ma ma di jau la, di jare, era jau mu, bawa shau lan ya re ne ya, a che mi bawa wu, piu pi nai mu, lu da la ma leu la, leu re, era jau pi nya yi ma ve pi pi, nau jia ma yi, do du ro ze mi a jia ma yi ka na ri le ve, a che mi piu pi mu, ma leu la. A che mi piu bien mo lura so nghe zeng ga re ga cha ma ye go sani de cha lai sa ge bo lura nghe zeng ma cha ma ye go ba ma ma lo khe ye ji la ye cha ma ye pya ta na re tet la da ma shi u la shi e ra myo cha ma ye pya ta na re tet la ye ko tin ya me sa u le pi pi bien bien ma tin nai no lo ngan lo so yin le be pi pi bien bien a lo ma lo nai no Si bua xia suin le pi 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 mi xia nai di la, ma xia nai no, eri a che yau tua ma, nau jau ni gu pi an tui pi ro, nga ba ri lo khe lu cha ma ye di lu chu yuen na, pe a che nu a nga ba ma lo khe lu di lu pi xia la, e ra mi uri pi bi me, nau jau pi an le lu ya di la, ma ya ro, e ra jau mu cha ma ye suin le, a che mi pi pi an bu, lu da la ma lu la, lu re. Eh di time me do duro zem ya bada yi ma lebe a che mi piu bien mo lure ku loka lubowa ya ta jare a bai ma uzeno boda bada ga tei biro freedom no a kwen yiri longwa go lulu lele beta ra chede a dwe jau boda bada lu chibi me do duro zem ya pa ya shi ma ku lebe
ရေးယူမဲ့လူရှိလားရှိပါဘူးရေးယူမဲ့လူမရှိဘူးဩကာသကြောကြိုးမရလဲပဲရေးယူမဲ့လူရှိလားရှိပါဘူးအေးဆွန်းလောင်းလို့ပြောကြပေမဲ့မလောင်းပါဘူးလို့ပြောလဲပဲဝင်ပြောမဲ့လူရှိလားရှိဘူးဥပုံနေမန်းတော့သိတယ်ဥပုံသီလတရင်မဆောက်တည်ပဲနဲ့နေလဲပဲဒုသူတော်စင်တို့ကိုလာပြောမဲ့လူရှိလားရှိဘူးဘာသာရေးမှာဒုသူတော်စင်များဘုရားဘာသာလောက် freedom ရှိတာကတော့နော်ဘယ်ဘာသာမှမရှိဘူးလုံးဝကိုလွတ်ထွက်နေတာမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ကြတဲ့အတွက်ကြောင့်မို့တချို့ကဒုသူတော်စင်များအသက်အရွယ်တွေတော်တော်ရသည့်အထိကံဆိုတာဘာမှမသိကံရဲ့အကျိုးဆိုတာဘာမှမသိသူတို့ဘာတွေကဇန်တရားမတရားဖိုတရားတွေပြောကြတယ်ဘာတွေပြောလို့ပြောမှမသိတမထလို့ပြောတယ်ဘာတွေပြောမှမသိဘူးဝိပဿနာလို့ပြောတယ်ဘာတွေပြောနေမှမသိဘူးဒီကလေးသူတို့ဘာကဇံပြန်တယ်လို့ပြောရင် तू ဟာသတောင်လောက်တာရှိတယ်ဒါမျိုးတွေမရှိဘူးလားအေးသောတာပန်တက္ကရာကအနာဂံယန္နာဖြစ်ဖို့ဆိုတာဝေပဲဟုတ်လားနော်အဲ့ဒါမျိုးဖြစ်ပြီးတော့ဘဝမှာနေကြပေမယ့်တို့သူတော်စင်များဘာသာရေးလုံးဝကင်းပြီးတော့နေကြတာတွေလည်းမရှိဘူးလားရှိအဲ့ဒါမျိုးဖြစ်နေရင်တို့သူတော်စင်များဘာသာရေးကင်းတာကိုအကြောင်းပြုပြီးတော့နောက်ဆက်တွဲကကုသိုလ်လည်းမခွဲခြားနိုင်အကုသိုလ်လည်းမခွဲခြားနိုင်ဖြစ်ပြီးတော့စီးပွားရေးလုပ်လည်းပဲတို့သူတော်စင်များအကုသိုလ်တွေနဲ့စီးပွားရေးလုပ်ဖြစ်တာတွေမရှိဘူးလားအဲ့ဒါမျိုးလုံမိသွားတာတွေရှိလူလူချင်းပေါင်းညသင်းညရင်လည်းအထက်စည်းကအသာစည်းလေးရလိုက်မှငါ့ကိုဒီလိုကြောလို့မရငါ့ကိုဒီလိုလာလုပ်လို့မရအဲ့ဒါမျိုးဖြစ်ပြီးတော့သူတစ်ပါးနဲ့အပေါင်းအသင်းလုပ်ရင်လေနည်းနည်းလေးမှအသာစီးမရရင်မကျေနပ်ဘူးဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေဖြစ်ပြီးတော့လုံရက်တွေကကိုလုံရက်နဲ့ကိုကတော့ကိုအနိုင်ရနေတယ်လို့ထင်ပေမဲ့လောကသားအလုံးကတော့ကိုပေါ်မှာကြည့်ကြတော့အလုံးကနှာခေါင်းရှုပ်နေကြတယ်ဒါမျိုးတွေမရှိဘူးလားဩစိတ်ဓာတ်ကညံ့လိုက်တာလုံရက်ကညံ့လိုက်တာအသက်ရွယ်တလောက်ရပေမဲ့ဘာမှစိတ်ဓာတ်ကပြင်ထားတာမရှိဘူးဆိုပြီးတော့အများကနေပြီးတော့တို့သူတော်စင်များကဲ့ရဲ့ကြပြစ်တင်ကြတာတွေမရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များဗုဒ္ဓဘာသာမှာကဘဇူကမှကိုယ်ကိုလာပြောမှာမဟုတ်ဘူးဘုန်းကြီးဝတ်ထားလဲပဲကိုကိုယ်တိုင်ဖះဝတ်တတ်တဲ့အချိန်ကိုယ့်ဘာသာကိုဝတ်တယ်မှာရစာကျက်ဆိုလဲကိုယ့်ဘာသာကိုကျက်မှာရတာဘဇူကမှတအားကြီးပြောမှာတော့မဟုတ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဘာသာရေးမှာတို့သူတော်စင်များလွတ်လွတ်လပ်လပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်ဒီလိုတရားလေးတွေနာတက်နိုင်သမျှကိုယ်စိတ်ကိုတရားနဲ့ချိန်ထိုးကြည့်ဘာလွဲနေသလဲဘာပြင်ရမလဲလို့နားလည်ပြီးတော့အချိန်မီပြင်ဖို့မလိုဘူးလားမှန်ပါတယ်ခင်ဗျာအချိန်မမီလိုက်လို့ရှိရင်တို့သူတော်စင်များမရတော့နော်အချိန်မမီလိုက်ရင်ဆိုရှေ့ကနေမှားပြသွားကြတဲ့ပုံကိုယ်တွေရှိတယ်နမူနာအားဖြင့်ကြည့်ရင်အများကနေချိန်ထိုးပြီးပြောလို့ရှိတဲ့ဒေဝရတ်ကိုပဲကြည့်ကြည့်ဘုစုကြည့်ဟမ်ဒေဝရတ်ကိုကြည့်ကြည့်တို့သူတော်စင်များဒေဝရတ်လမ်းလွဲသွားတာမရှိဘူးလားဒေဝရတ်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်မိခင်နဲ့ဖခင်ကတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေအဲတို့သူတော်စင်များခုဦးဇင်းတို့ရဲ့ဖခင်လောင်းဖြစ်တဲ့သိဒ္ဓထမင်းသားရဲ့ဇနီးမရှိဘူးလားဘုစုတဲ့လေရတ္တောရိယရတ္တောရိယနဲ့မောင်နှမအရင်နောက်ခံ background နေကြည့်အလုံးဟာနော်လုံးဝပြည့်စုံနေတဲ့ဘဝအဲမင်းကြီးမင်းသားတယောက်အနေနဲ့နေခဲ့ထိုင်ခဲ့တဲ့ပုဂ္ဂိုလ်အဲ့ဒါကနေပြီးတော့ရှင်အာနန္ဒာတို့သင်္ကန်းဝတ်ကြတဲ့အခါကျတော့သူလည်းပဲမင်းကြီးမင်းသားအဖြစ်နဲ့သင်္ကန်းဝတ်လာတယ်သင်္ကန်းဝတ်လာပြီးတော့စကားစကားလမ်းမလွဲဘူးသူ့လမ်းလေးသူအမှန်ပဲလျှောက်ပြီးတော့တရားလေးတွေကျင့်တယ်တရားကျင့်တဲ့အတွက်ကြောင့်ဇံအဆင့်ဆင့်ကိုရလို့နော်အဲ့ဒီဒေဝရတ်ဟာတကူအမျိုးမျိုးဖန်ဆင်းနိုင်တဲ့စွမ်းအားထည်ရှိတယ်ဗါတယ်လေတကူအမျိုးမျိုးဖန်ဆင်းနိုင်တဲ့စွမ်းအားထည်ရှိတယ်ဒေဝရတ်ဒေဝရတ်လို့ပြောလိုက်လို့ဘာမှအသုံးမကျဘူးလို့မထင်လိုက်နဲ့လမ်းကစပြီးသွားတော့ကအမှန်ပဲအဲ့ဒီရဲ့နောက်ပန်းရောက်တဲ့အခါတဖြည်းဖြည်းနဲ့လမ်းလွဲသွားတယ်ဘလို့လွဲသွားလဲလို့ပြောရင်သူ့ရဲ့စိတ်ထဲမှာခံစားရတာကဖယားကငါ့ကိုဦးစားမပေးဘူးဗါတယ်လေဖယားကငါ့ကိုဦးစားမပေးဘူးအဲ့ဒါမျိုးအမြင်ဝင်သွားတာအဲ့ဒီအမြင်မျိုးဟာနေရာတကာမှာဖြစ်တတ်တယ်ဂ
Chong dai de ma le ve phou nyi ga nga go u za ma pe u mi ba ne ta da mi le no e do di lo shi de niya ma a me ga nga go u za ma pe u ba su ja ro u za pe de da myo de phit da ma shi u la shi de a ri a myin lwe mu ga ni sa pi ro lan le de ga lwe pi ro lai tat de a ku di ma le ve do tu ro sin mya devara lan lwe da phaya ga nga go u za ma pe u Lewayan, Layayan, Pier Kantara, Zunevzule, Sendari Bodara, Ne, Simogala, Piane, Mudo Yella, Piane, and Mumado, Devraga, Piane, and Mumadola, Dore, Nico, one way, Sidida, Hodamola, Eram Yubjedo, Najaro, Uzama Bebu, Home and Mumadore Hari Jaro, Dilo Dilo, Ascendigo, Labiro, No Neau Betare, Piabo Malemajin. Eri majina yaga nebiro, Ludi bole majina biamu, Balu majina dale lu, yoyen, Ludapche jare, boguriga, Jaunego yau lai, mejare, no? Piasinga, be madarindo nale, Sindari bodaraga, be madarindo nale, Simogalanga, benea madarindo nale, Sin anandaga, be madarindo nale lu, Adidi mejavi, Raja, Laja, Shikoja, Buzoja, Luranya, Eramuri Lobiro, Tujaro, Bzuga, Matlabi, Mire Bogo Machu, Luri Lengabo, Madiabu, Eramu Chetwa, Erajon, Dodura Zemia, A Tin Amien Lidi, Madwai, Laniga, Sasa, Sasabi, Madwa Dade, Sorao, Duyoko, Yo, Tinganza, Yugo, Loda Lamalula, and Kosea the Maboma, Yamami Dade, Koya Miba Boma, Yamami Dade, Koya Mesui Gomboma, Jemami da de Erajamu, Dodurozemia, Powataku, Shaulanyare, Abaima, Turabago, Lemajivene, Maba, Chu Yeni, the Lay, Luko Gogo, the Ritabu, Doda Lamalula, Kudimajire, Kajaro, Shindivaraga, Dugo, Dubiambi, Giela, Imajire, Drajam, Pienai Mule, Luella, Malu, Eragani, Sasa Biro. My dear Longan, neighbor, do low low, do I day? Erigani, now buying Babsia don't draw. Payago, not that night, my payapia may look the scent that water. Dodurozemia do aguduva, Chelsea, I'm a gongla, gongly. Eh, Erajamo, Dilu say gumio, Dodurozem, no locare, male, mapipo, lure. Ah, the long mapshed, say, are of blue low black. Bello, the long mapshed, mibaro, bello, low chalai. Eh, Nabo di Loma Gone Ludo, Bello Lo Chalai Meso Biro, Dodurozemia, Tachem, Chachin, Saiti, Yau Dwai, Eribogua, Totati, Yau Dwavi, Hodamola, Yansen Labu, Luedela, Maluero, Sabiro, Doyen, Doyen, Jali, Maide Longani, Lomi Gondade, Hodamola, Eco di Maleve Gilado, Ara, the Sentas in La. Payago, Tabjilai Meswe, Mapayalo Yare, Sure, Adui a Jamma, Pietuaviro, Payasura, Bellu, a ye twin, Piezoma, Payapche desura, Dudiella, Madeu, Payago, the lion, Payapche mave, Ludilu tenduare, a tengale, Madala Mamaula, eh, Eriga Nebiro, not at the same Maraga, Batabiro, Malebiro, Dilu Chema, Nadia Tesu, Anesu, Mapchenaimu. Elo Soro, Nga Amagan Yao, Daga Gong Gong Shia Ma Pshime, So Low Light Do, Turubaba Doka Bibu Ya Segure Yao Dwa, Koko Gore Magaro Gu, Turubaba Ba, Agudo Ne Che Dwaram Shiu La, Shi, Era Nere Bzu Dwa Siyo, Zada Dago Dwa Siyo Na, Zada Daga Bzu Da, Bhimadara Minyi Ye Da, Bhimadara Min Sura, Tama Mabu Toda Van Ditare Shimaye, Parele, Todavan ditare, Shemaye, Ke Eri Todavan ditare, Shemaye, Dapchede, Azada Dagu, Dwabi, Siung, Siung Lido Arai, Ya Lare, to the Guri, Ya Biro, Siung Nasuro, Ya Labiro, Tepsibi, Ne, Eri Azada Dagu, no, Tepsibi, Yom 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 Yom, Pire, Men Lu at the Sura, no, Bazuga, Yende, Bazuga, Nau de Mesura, Yolo Mia. A good Tina season go, Kanzanira, then ye pagging a let, Jamaica, a gongy where she did it. Diluda that damn ye that need why, men go, she like mamma, who so viro. Twa viro, biolide, a bioliga.
ดูดูรู้เสียมีอาซาเดตเนาะมีนางเงยอยู่สุดเลยข้าจะรออดุยรีอเมียนีฮะรวยตัวเรอเมียนมาดูกะลันยอนเนาะอเมียนมาราหูยาตัวเรย่อจีบ่ะอเมียนมาดูกะลันยอนเนาะอเมียนมาราหูยาตัวเรเอร่าลีกูโลกามาคิวไซฟูดูดลามเลวล่ะดูเรเอ้ดูดูรู้เสียนู้กูลันยอนนี่เรปุกูดูดูรู้เสียนู้บ่าวเดนนี่เรปุกู ดูดูรู้เส้นโน้บางเดนนี่เลยพวกกูอาจารย์ยูนี่เลยพวกกูเลยก็เป็นรู้มิวสารีเลยลูกกูกูได้น่าเลยพวกคุยกับอาจารย์ที่พวกมันรู้ละรู้เลยเอ้กูดีมาร์ร์ยันดูตัวบีเนาะเอร่ามีอุปสรรคตัวด้วยเบี้ยวเลยเทมบีร์อ่ะดิลูซูฮูดาบอสูดอ่ะเก็บบาลูว่ามันมีเอ้พากันสิตัวบีทีนันซีเซนดาวน์รู้เบี้ยวไรเด้อเอร่าเนี่ยเนาะพากันเช็ดเด็กพวกกูสิทีนันซีเซนดาวน์เนี่ย เอ็นทีนันซีเซนดาวน์สูดามาดาวน์เงาตัวบีโร่ลูกจันดีละเนาะพากันไอเดนียาที่ยาวบีโร่เนาะเชื่อมาป้ามาด่าซีตัวบีโร่เอร่าพันเนี่ยข้าจะรอมีโร่ดูสิเลยเนาะมาดีด้วยเลยด่าด้วยละบาลูปูรุงโซพากันกูตะปูโซตู้เย่พากันอ่ะตัวรู้กูอันอดัวบีโร่งาด่าบ้าจังดิลูเลวาระเลยเนาะคอบีโร่ซีซีลูกบีโร่ ทีนั้นยาเจนเอาอภิโกดิโลลูกผู้มันลูอภิเบเมสุบิโรพากันเยอะตบหัวจีมุดดูดูรู้เสียมียาตุมาตัวดาบเส้นหูยาวทารอสิ่งใดดีก็ไม่มีมุลาเนี่ยเอเอร่าเนี่ยดูดูรู้เสียมียาตุกูทีนั้นซีเซนตีไล่ด่าข้าเลทเฮยาวลารอนาวเดเซนลันยงจะกัดข้าทัวร์ละเมื่อเลทเฮกูดีได้ทีนั้นซีเซนเทปไล่ด่าตามันเนี่ยเราห้องมังโง เมื่อโอดิโลเทท้าไปไหมจะพักกันจะรอดูรู้ว่าลูซี่ยงบีรอเปลี่ยนใจเลยไหมเปลี่ยนลุยอยู่เลยไหมสุดจะเส้นตัดตัวเปล่าดูดูรู้เสียมีอะไรจังยงมาดูเนี่ยเป้ามีเรปกุยเป้าว่ามันเนี่ยหนาวละจะเส้นเนี่ยจะเส้นปูปูบีรอดูดูรู้เสียมีเนี่ยหนาตัวอะไรไม่ชิวละสิอะไรกูตบหัวเป้าหนาเลยบุติงงานจะยูดะผู้จีดะมีนดะผู้ดูดะลามเลวละเลวเลย แกเอริกันนี่แกน่าสงชมเยอะเนาะตู้เปียพากันกูเอ้ท่าวเนี้ยกูชาบีโร่สั่งงัดท่าเลยมาดีลูกน่าวไปมาเช่าด่ากูบีโร่บาลูเลียเอ้อะไรเนาะสามีสานเนี่ยอยู่เป็บบีโร่จะพากันเลยมีเนี่ยว่าแกน่ะสามีจีเนี่ยแกน่ะมีชิวละอะไรเราที่ไม่กังงันนี่ที่เชิดตัวละดูดูรู้เสียมีอะไรจ้าลูไม่ดีฮะเจ้าเสียก้อนนั่นละมาก้อนละ เออลุงไม่ค่ะเจ้าเสียก้อนนี้เอรำอยู่เชิดตัวบีโร่ฮอดูการ์ออซาอานารียาตัวเราแม่เนี่ยทวีเมตพักกับอภิโกตเลียเรกันนี่ลงจูมีรำชิวละเออเอรีเอ็นเอาไปมาเทวรักกันเลยเว้ยเนาะแล้วกันดูกองงยาตัวบีโร่ดูกูอามากันลูกบีเมปกูสีนี่โร่จะเส้นจะเส้นอะไรสัสบีดาวน์ ปารีดาวนุ่งจ่อพยาโกลีเนมยานเนปยึดตาโพสุบิโรลีดมารีดาวนาร์เองเกะมหุเดลูวะมหุเดฮารีเวสสัลลูกวารามชิวลาชิเออรำยูลูบีเมดูดูรู้เสียมียางามานีวาลาลูดีวระดีเอล่ะดีวระกับมดีวุสับบิโรดูระเนาะเอริกันเนตเซนเซนดูระเอรำยูลูดอลเลมียาเนาะพยาปารีเนวะมัสซามุพเชนเนาะลูจียงลูมียา เอร่าเนี่ยเรียนไม่ยากเองเจ้ามองเส้นบีโร่ช้าไหมสูบีโร่เจ้ามองกูได้บีโร่เจ้ามองเส้นช้าละไม่ใช่กูละใช่เจ้ามองเส้นเอาเลยเว้ยพยายามกันนะเนาะอะไรเจ้าเนี่ยรวยตัวบีโร่ปรีเนี่ยบ้างมาเสียงดีเนี่ยมาตะโบกูน้ำมาเลยลูกเอร่ามีลูกจ้าละพยายามเสียงกูร้องเมียมีอากูลูกจ้าตับเชลูไม่ยากูเยอะจีบ่ะพยายามเสียงกูร้องเมียมีอากูลูกจ้าตับเชลูไม่ยาก พยายามเสียมยาดีตุลบาลเลชเนตีอยู่ทงนั้นเสียละที่ตะโบดียังกูน้ำเลวเนตตัวบีโร่ลูดอกูเป็นอับจีดีไม่ยาวละแกเอริกันนี่ที่เส้นเนี่ยเราไม่ยาวลูเรลูรอยามาโมที่พยายามตีเอาเนาะจะได้สั่งลูกใครมาเพื่อไหมสูบีโร่นาลากีรีเซงกูตัวตุลบาลเสียมยาเย็ดดีว่าได้บีโร่ส่งงานจวาร์เจนลูไล่ดามสิวละอะไรเอาเมียเย่ละ มองมีมุตเซนเซนเด็ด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 ตัวบีโร่นับไปพยาเสียงกุโรมีสิกาพยายามมาบีนในเราเด็กคนยีริกูดาวเน่
Down be Piaga Mabiro, Danga Gangque Biro, Tuadwal, no? Eram you Tuadwa Biro, Kayadi that do, Matuan Nija, Pemale, Kayadi that do, Erido, Matua Biro Nido, Songwan Giza, Mabuya, Bazugani, Bambunzo, Azadaga, Nogani Biro, Bambuni, Eram you Doduro, the Mia Bambu Murigo, you Biro, Erima. Nayin, now by my yoga, he swag at Lare, no yoga swag at three and a yoga, Pieta, Baana, three and a yoga, Kula dine, Anna, three and a yoga, Panala, Kula dine, three and a yoga, Pieto, no Masana, Madonna, three riga da amsuro, Peluma do, Mahana, no, Pietwa Biro, Tunama leve, the viriga, they biro, Mashiro. Eri a chain jamawe, Dodurozemia, Tanguiga Yare, Nga Madwabi, Nga Madwabi, Payasian Guru Miago, Matwa Domame, Lupit, Dodurozemia, a chinga, Nautia, the Lama Jaula, eh, Gugurango Lama Shaunai, no, Janire, the Vi, no, Linga Yolago, Tanzin de Lobiro, Nau, Tanzin, Payasigo, Bubi Java, Ratanzin de Lobiro. Eri, Divorago, Tanzan Boma, Tang Kain Biro, the Viriga, Tanduavi, Piacian Guram yet the Rendone, the Witibi, Zido on Jauno, Yau Dwaja, Yau Dwabiro, the Witibi, Yaudo, Mapayaro, Puarome, Taumangueno, Yarome, Subiro, Aradwala, Eram Yu Dwayen Neve, Payaya, Jambau Nan Yaudo, E. Jambau do Yabi, Yaubi, Canali, Augu, Chajao. Nga yigan ne, no? Kulat dan se muli re. Nga lulai ome, so biro. Eri ma, tanzin li, no? Aogu, cha biro, chiraogu. Nyi ne le tila yo, papche dwa le. Nyi ri e pwe biro, tapi vi ne, era so so bi miu cha dwa la. Payago, putwe gwen, maya ra vu sura, tu da bo pao dwa re. No? Di yin zo lao ti. The TV Yau Lareka, do Nale the Boba Dwabiro. Ara Lao Chibi, Piabago, Lambiro, Shoutare, Shimbia, Daviro, Mavavi Pia. Daviro Marago, Wancha, Doma Mare Pia. Daviro, Gianire, D. U. D. Adwe, D. Adane, Shimbia, Wancha, Doma Mare Pia, Quinodo, Muba, Zobiro, O Hien Neve, Tepsi, Vine, Doduro, the Miam, Yimu Dora Machiula, Si, Era Jamu, Doduro, the Miam, Tubawago, Chi. เฉยมีละเยล่ะไม่เอาครับเปลี่ยนเนาะเปลี่ยนน่ะเว้ยนอกจะลงอาจีรอเปลี่ยนโลยาได้ล่ะไม่เอาเอริอเส้นမျိုးကိုတို့သူတော်စင်မြာရောက်သွားကြရတယ်အဲ့ဒါကြောင့်မို့လောကမှာနေကြတဲ့အခိုက်တန့်ဘဝနေကြတဲ့အလုံးသောသူတော်စင်များသည်ကိုယ့်ရဲ့ဘဝကိုအချိန်မီပြုတ်ပြင်ဖို့လိုသလားမလိုလားလိုတယ်အဲ့လို့ဆိုတော့ဘုဒ္ဓဇင် ဖြစ်ကုန်တာလဲပြောတော့လောကမှာနော်လူက2မျိုးရှိတယ်ပုထုဇဉ်ရယ်အရိယာရယ်ပြောကြည့်ပါပုထုဇဉ်ရယ်အရိယာရယ်အေးပုထုဇဉ်ရယ်အရိယာရယ်2မျိုးရှိတယ်ပုထုဇဉ်အရိယာဆိုတော့ဒီ2မျိုးတည်းမှာအရိယာပုဂ္ဂိုလ်တွေကတော့တို့သူတော်စင်များအစင့်မြင့်မိသားတွေဖြစ်တဲ့အတွက်ကြောင့်မို့ အဲ့ဒါမျိုးအပေပုံကိုရောက်နိုင်လောက်တဲ့အကုသိုလ်မျိုးလှုပ်သေးလားမလှုပ်တော့ဘူးအပေပုံကိုရောက်နိုင်လောက်တဲ့အကုသိုလ်လှုပ်တာဘုသူတွေကလှုပ်တာဘုသူစင်တွေကလှုပ်တာဦးဇင်းတို့လည်းဘုသူစင်တို့သူတော်စင်တို့လည်းဘုသူစင်အဲ့ဒါကြောင့်ဘုသူစင်ရဲ့ဘဝဒီဘဝရနေတဲ့အခိုက်တန့်လေးမှာပစ္စည်းပစ္စယလေးတွေပြည့်ပြည့်စုံစုံနဲ့ချွေရန်ပရိသတ်ပြည့်ပြည့်စုံစုံနဲ့ တခါတလေຢາຮູ້ອານາປິເປສົງສົງເນບວະຫນີຍາດາບໍ່ຊິຫູລະຊິເອີ້ລະမျိုးຜິດຫນີດາໂອປິສົງລະບີງາບະວະກະລົງວະປິສົງຫນີແດບະວະເບເລີຍລໍມະຖິນໄລແນດໍທຸດໍເຊມຍາພຸດທຸຊິນຍະບະວະສູດາເຕຈາຍະຫຼາເຕຈາບໍ່ພຸດທຸຊິນຍະບະວະພຸດທຸຊິນຍະສိတ်ກະດໍທຸດໍເຊມຍາມະກ້ອງແນບັດເພຍຍຸດດາຍາແດ Papa the me, remedy mano, say lega, magone, bama, pure, yojiva, say lega, magone, bama, pure, e gone, bajero, doro low you are, dodurozemiaku di diawe yauda,
တော်တော်နှိုးစော်ခဲ့ရတာမရှိဘူးလားရှိပါရဲ့ဗျာတရားဝဲရှိတယ်မင်းသွားပြီးတော့နာဘယ်သူတွေလဲသွားမှာတယ်မင်းရှိနေတာပဲလိုက်လိုက်ဆိုပြီးတော့ကိုကိုကိုတော်တော်ကိုလုတ်ခဲ့တဲ့ပုဂ္ဂိုလ်မှာဒီနေရာရောက်တာတာမန်နဲ့လွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့ပုထုဇဉ်ပုထုဇဉ်ဆိုတော့ဘာလို့သူ့ကိုပုထုဇဉ်လို့ခေါ်ရတာလဲပြောတော့ပုထုကိလေသာဇဏင်တိတိပုထုဇဏ กิเลสตาบ้องเหมี่ยวมะสว่าผิดเสียแต่ลูกปุถุชนเนี่ยပြောကြည့်ပါกิเลสตาบ้องเหมี่ยวมะสว่าผิดแต่ลูกปุถุชนโลภะก็แลอภิโทสะก็แลอภิโมหะก็แลอภิมัมมานะก็แลอภิโดยตัวเราเนี่ยอิญภิอาภิไม่ใช่หูล่ะใช่ไอ้ดิยาฤทธิ์ใช่นี่ไอ้ดิยาฤทธิ์โหอฉิคันပြီးတော့โลภะอาจารย์อยู่โลจินสยาฤทธิ์โหยะอ่องอยู่มาไม่เตจาหูล่ะ เออโดษะကိုအကြောင်းပြုပြီးတော့စိတ်ဆိုးမယ်စိတ်ဒုမယ်ဒါမျိုးတွေမရှိဘူးလားရှိမောဟကိုအကြောင်းပြုပြီးတော့သိရမယ့်အရာတွေရှင်းရှင်းလင်းလင်းမသိဘဲနဲ့လှုပ်တင်တာနဲ့မလှုပ်တင်တာပြောတင်တာနဲ့မပြောတင်တာတို့သူတော်စင်မြကွဲကွဲပြားပြားမသိဖြစ်ပြီးတော့မိုက်မိုက်မဲမဲတွေလှုပ်တာတွေမရှိဘူးလားရှိအဲ့ဒါကြောင့်မို့ကိလေသာပေါင်းမြောက်များစွာဖြစ်စေတတ်လို့ပုထုဇဉ်เนี่ยပြောကြည့်ပါ กิเลสตาบ้องเหมี่ยวมะสว่าผิดเสียแต่ลูกปุถุชนเนาะปุถุชนสุราฤาโหอธิบดีตะမျိုးเนี่ยพ่นท่าราชีเตเดปุถุชนปุถุชนสุราเตเสียบ้องมะสว่าเยญัตนาโหหมอจิเนียลูกปุถุชนเนี่ยပြောကြည့်ပါเสียบ้องมะสว่าเยญัตนาโหหมอจิเนียลูกปุถุชน เออไอ้อะไรမျိုးโดตุรเซียนเนี่ยพุทธุเซียนพุทธุเซียนဆိုတာเสียบ้องเมียสว่าဆိုတော့ကိုယ်ကလည်းพุทธุเซียนကိုယ်ลาပြီးတခါလေးပြောတဲ့လူကလည်းพุทธุเซียนဒါမျိုးတွေမရှိဘူးလားဟုတ်ပါဘူးဟိုလူเสียတင်လေးอ่ะဒီလူเสียတင်လေးอ่ะเสียบ้องเมียสว่าမရှိဘူးလားအဲ့ဒီเสียတဲ့ကမှန်နဲ့เสียကိုเสียတင်မိရင်တော့ပြဿနာမရှိဘူးခုနကတော့ဒုตุรเซียนเนี่ยอสาตตกะนี่เทวรัตน์ကိုเสียတင်ไล่တယ်လို့เมียဖြစ်သွားရင် ဒုက္ခတွေမများနိုင်ဘူးလားအဲဒုက္ခတွေများနိုင်နေတဲ့အဲ့ဒါကြောင့်မို့ပုထုဇဉ်တို့ရဲ့ဘဝဟာเนาะကြောက်စရာမကောင်းလားကောင်းတယ်ခင်နောက်ထပ်ပြောထားတာလေးရှိသေးတယ်ပုထုဇဉ်ပုထုဇဉ်ဆိုတာတဲ့အလုံးစုံသောဂတိတို့မှမလွတ်မြောက်သေးလို့ပုထုဇဉ်တဲ့ပြောကြည့်ပါအလုံးစုံသောဂတိတို့မှမလွတ်မြောက်သေးလို့ပုထုဇဉ်တဲ့အေးအလုံးစုံသောဂတိဆိုတော့ ဒုသူရောဇင်မြာပုထုဇင်တယောက်သေးသွားရင်ဘယ်သွားရမယ်ဆိုတာရှင်းရှင်းလင်းလင်းသိရလားသိပါဘူးဗျာနတ်ဖဲဖြစ်မလားလူဝဲဖြစ်မလားငရဲဖဲထိုးကြမလားတရိစံမဲဖြစ်မလားတဆေသရေပြိတ္တာပဲဖြစ်သွားမလားသိလားသိပါဘူးဗျာသူလည်းမသိဘူးကိုယ်လည်းမသိဘူးအဲ့ဒါမျိုးဒုသူရောဇင်မြာမရေရာမသေးကြတဲ့ဘဝကိုရထားတဲ့ပုဂ္ဂိုလ်တွေကိုပုထုဇင်တဲ့အဲ့ဒါကြောင့်မို့ ကိုယ်ဘဝလေးရထားတုံးလေးမှာအကောင်းဆုံးပုထုဇဉ်ဖြစ်အောင်နေဖို့လိုသလားမလိုဘူးလားလိုတယ်ကဲဒီနေရာလေးမှာပုထုဇဉ်ကနှစ်မျိုးရှိတယ်တဲ့ပုထုဇဉ်ဘယ်နှမျိုးနှစ်မျိုးရှိတယ်အဲ့ဒါဘာတွေလဲလို့ပြောရင်အန္ဒပုထုဇဉ်နဲ့ကလျာဏပုထုဇဉ်နဲ့ပြောကြည့်ပါအန္ဒပုထုဇဉ်နဲ့ကလျာဏပုထုဇဉ် အန္ဒဆိုတာမြန်မာလိုပြောရင်ကန်းတယ်လို့အဓိပ္ပာယ်ရတာဘာတယ်လဲကန်းတယ်လို့အဓိပ္ပာယ်ရတယ်ကန်းနေတဲ့ပုထုဇဉ်တဲ့ပြောကြည့်ပါကန်းနေတဲ့ပုထုဇဉ်ဘယ်ဘက်တွေကန်းအောင်ဆိုဘာသာရေးဘက်မှာမျက်လုံးကန်းနေတာတဲ့ဘာတယ်လဲဘာသာရေးဘက်မှာမျက်လုံးကန်းနေတာဘာသာရေးနဲ့ပတ်သက်လို့ခန္ဓာဆိုတာလည်းမသိဘူးအာယရဏဆိုတာလည်းမသိဘူး ဓာတ်ဆိုတာလည်းမသိဘူးအဲ့ဒါမျိုးတွေနဲ့ပတ်သက်လို့သင်တာလည်းမရှိဘူးမသိလို့မေးတာလည်းမရှိဘူးတရားနာကြတာလည်းမရှိဘူးကိုကိုကိုပြန်ဆင်ញံသုံးသက်တာလည်းမရှိဘူးတဲ့အဲ့ဒါမျိုးဖြစ်နေတဲ့ပုဂ္ဂိုလ်ပုထုဇဉ်ကိုအန္ဒပုထုဇဉ်တဲ့ဘာပုထုဇဉ်ဒုသူရဇင်မြတ် ဘာသာရေးလောက်ကြပြီဆိုရင်ခန္ဓာတို့အာယရဏတို့ဓာတ်တို့မရှိဘူးလားရှိအဲ့ဒါတွေဟာတော်တော်အရေးကြီးတယ်ပေါ့ခန္ဓာဆိုတာစုပေါင်းထားတာကိုခန္ဓာပြောကြည့်ပါစုပေါင်းထားတာကိုခန္ဓာလူတယောက်ဆိုရင်၅မျိုးစုထားတာလူတယောက်မှာဘယ်နှမျိုး၅မျိုးအမျိုးသားလည်း၅မျိုးအမျိုးသမီးလည်း၅မျိုး
era bari sutale, lubia, ruba kana, yodiari sutara, bari suta, yodiari sutara, wirana kanazo, bari suta, wirana kanazo, kanza muri sutara, yojiwa, kanza muri sutara, kanzare sura, dukaru, dokaru, ubekaru, mshiula, and dukazura, chandara, dokazura, senyera, ubekazura, Sinyera lemo hu, chandara lemo, ale lego, ubekare. Adi the body yari, sutaram shiula, shiro. Erajamo yodi sutara, kanzamuri sutara. Nobody sutari le, denya kanazra. Madamuri sutara, barele, madamuri sutara. Dodurozinu matararim shiula. Adi madamuri go, suzi tara. Panamu, tomu. Arago, Ruba Kana, Virana Kana, Tenya Kana, Biro, Tenkare Kana, Tenkare Kana, Bubian Siena, Varele, Bubian Siena, and Bubian Sien Muzo, Sirena, Lubiora, Varele, Sirena, Godurozeno, low lady, low nida, Sirena, net, low lojara, Kudigo Yaudesui, Pazuga Daidona, Sirenaga, Toa Toa Toa, Lu Daidona. Kauna low leve, Siranaga Daidona Shide, Magauna Lole, Siranaga Daidona Mishula, Eramu a Jondiari, Pong Subiro, Bubian Siene, Tinkara, Erari, Suzitara, Luda Sura, Nautakuga, Wenya Nekanazura, Adidiari, Sutara, Yojiwa, Adidiari, Sutara, Elusura, Sutara, Banemu, Mamu, Yode Sutara, Viranalu Biore Kanzamuri Sutara, Dinyalu Biore Madamuri Sutara, Nodagua Dinkaralu Biore Siranarigo Suzitara, Now Adidiarigo Suzitara, Lulu Biojara, Hodamola, Era Kanaya Dabo, Dodurozemia Ayarana Jaro, Namunali Ayaranari Sura, Sanabashi, Banaba, Sanaba. Erema, the zone of Kanaji, the zone Saka Yeranane, Ruba Yerana, Yojiva, Saka Yeranane, Ruba Yerana, and Saka Yerana Sura, Nyesigo, Biora, Bau Biora, Nyesigo, Biora, Ruba Yerana Sura, Nyeneare, a single Biora, Parele, Nyeneare, a single Biora, Elusro, Nyesie, a senye, Yojiva, Nyesie, a senye. Eri naku bounce like video, Nienze Sura, Pietwara, Pazi Pieta, Nienze Sura, Pietwara, Didame, Adane, Nane, Bounce Biro, Jazze, Damuri Mishula, Eramu the Bodiari, Ayarana Sura, Basico Biora, a chicken, Dugo, Chicken Biro, Sidi Pieta, Barele, Dugo, Chicken Biro, Sego. Nyesiro, no, a seno, damurigo, chicken biro, city, a didi pijara, mishula, araga, ayaranaya tabo. Daya the bole, did I made, dodurozemia, daya the balls, urajaro, conarunga, bona lirigo, a sen dainly to a combiata, saku da, ruba da, saku wenyana da, barele, saku da, ruba da, saku wenyana da, eramu dongu bongora. Sakuzura Babiora, Nyesi, Ruba Dasuraga, Nyenzea, Sakuwenya, not Dasura, Nyenze, no, Elusura, Banemu, Tomu, Elusura, D, Tomu, Dodurozemia, Chilara, D, no, Bazugani, Chicken, the Nyesi, a sin, Pidora, Bonsalu, Papiadua, Nyenze, Adi the Bodiari, Uda, Lubiora, Hodamola. Eri the body yaliri, Buddha Bada, Chichare, Bogua, Dananamia, the only lady, Juzabu, Malula, Lure, Mamma di, Arau, and da Butuzin, Barele, and da Butuzin. Okay, now the yoga, Zurele, Kaleana, Butuzin, Erajero, Makamu, Kaune, Butuzin, Barele, Kaune, Butuzin. E Gugu, Diaru, Diamia, Ya, Ya, Maya, Ya. Kaliana Buduzin Lipsi on no Nebu Malula Lure Tanamia no Badaisa Biliri Pabime Mabime Deme Lulumiaula Ya
Komati yang lebe, meme, melo meyaula, eh, nau te yali re, name, ari te yane, kubo wau, piang biro, chain to be jim, lolo meyaula, eram yoli re, julo song yue be, eram yu bada yi, ati li shini, ari bogo jaro, kaleyana putu zen, pa putu zen, kaleyana putu zen, eh, arajamo putu zen, banam yu, nam yu. Yojiwa, Baneva, Anda, Putuzene, Kaliana, Putuzin. E. Diana Jare, Diana Jare Sura. Era Lady Dibiro, Kogogo, Chain Two, Gibiro, Bawaga, a chain me PMO Lura, Hodamola, Kogogo, Chain Two, Gilalo, Dodurozemia, Anda Remian, I yaw near the la. Damamui, Kaliana, Putuzene, I yaw the la. Kogogo, Gibiro, a chain me PMA, Balawa. A chain me pia, piemo lo de lam lula, lure, eh, a chain me like po lure, a chain ma me like dobu soye no, dodurose no, dibawaha, a laga con son duarane, duduwe, hodamola, eh, erajamo, diniale make, loca luboa jima, do yogo yo shalanyare neyama, do a yue, go a yue, tainta, da talu, yayala, meyau. Mayao, do you in the digger? Gigi, Gigi, Biro, Dwajala. No, the knit the knit, Gongong, Dwaram, Shiula, she. Eh, the knit the niggale, Kanawe, Dodurozemia, Kanazo, that the knit Gongwa. Erajamo, go you a lake, go beam Biro, don't the nail, Payasinga, a yue, domba, hobiara, she, eh, a yue panaba, a yue domba, a yue domba, sura. Patama aywe, Dudiya aywe, Dadiya aywe, Yojiwa. Patama aywe, Dudiya aywe, Dadiya aywe, Aywe Banaba. Eh, Ari aywe doma si, Ari aywe doma, Gogogo, Piambiro, no, Gigi. Patama aywe sura, Tanigani, Donza, Donit, Yojiwa. Tanigani, Donze net, Donit. Eh, at the nigger nibiro, don't the don't a ueti, ara, ba uele, but a ma ue, eh, but a ma ue. Gain not at the coup, dodurozemia, dudia, a ue, jaro, not at don't the don't nick, not a blaule, don't that don't nick, not at don't that don't nizzle, blow yaw. Eh, chausene, chaupietwam, hodamola, eh, chausene, chow yaw, ara, dudia, a ue. Okay, now that don't that don't need to blow Gozene, go nip chedwa, no? Gozene, go need eluzoro. Chauce, joe, walu, chauce, chow, who were yaw dwavi suye. Dodurozem ya, daddya, you were a yaw dora. Hodamola, eh, erajamo, you were a go. Did dom you net, dodurozem ya, go go go, gigibu, lodalam leula, lure, who uzeno, you were jero. Mazene, the nip, uzenova, giro. Blaule, Mazen at the nip, Mazet the nip, Giro Mazaro, but a ma you eh. Kongevi, don't say netto, Vere yawnile, eh, Dudia, you are emma, yawnile, Elusuro, Uzenule, Kubova nego, Putuzen is huro, Manari leve, Mashige ula, Shige, Marari le Mashige ula, Shige, Dodurozenule, Kubova nego, Bianchila, Mana Marari, Mashiula, Shi. E mana marari shide, elusuro, ko yuega, patama yuere ma, shini de, dodurozem ya, patama yuega, a conzo yueve, genyat den leve, a conzo me, siwa yi lole, a conzo me, bada yi lole, a conzo me, pe yuega, e uzeno teni raga, a daddy wari, jijavi, sure, a kajama, te yan lo lo shi. Pubiro, diaru diam yadi, yale me, lo, uzenuva, ten dajara. Dodurozem ya, eramu, mohobu. A yuengere bogo ne, yuejire bogo, shim biro. Dea atolusi. Nge duva sa biro, tamari akauna. Jire bogo gajero, boa dujo negalem ya. Akauni surigale, jopetaram ya. Eramu ripibiro, ho senza, di senza, ho yao, di yao. Twiziariga, amyai, tamurim shiula, eh, dea atomes unless seniga, maga, besenine, a mogo, senine, atolai me,
Mahasi Sanene Atulai me, Dhamma Vien Pao Sanene Atulai me, Vibhu ne Atulai me, Dene Atulai me, Eram Yopshe Biro Sanitiga Miyavi. Kehua Biyaraga Upama Apien Mahasi Solution ye, Le Shiu Biro Dwenla ye, Wambayga Pao Ndwa, Piyantwa ye, Beyindwa, Mishiula. อะเป็นเนี่ยพ้องเนี่ยเสียเสียก็ปะทาดาใบแม้กูอัตตกะจี้รอสนิทดิก็ตลอดตีนี่ล่ะสรุปดิสนิทเนี่ยรองาเนี่ยอเส้นไม่ปีฮู้สุบิรอนาติปะแตตั้วเปลี่ยนยอดาမျိုးดิไม่ศีอูล่ะเอ้ดิสนิทก็ตึกอเส้นไม่ปีดิฮู้พ่อเสียรอยีเปาะทาได้ตะมะทะบักก็ซ่าราก้องเนี่ยเนาะวิปัตตนาก็นี่ตั้วลุลุไม่ผิดฮู้สุอเปลี่ยนยောက်ตั้วเปลี่ยนดาမျိုးดิไม่ศีอูล่ะ เออไอ้ล่ะမျိုးဖြစ်ပြီးတော့တရားလုတ်ခိုင်းလေအသက်ကြီးတဲ့ပုဂ္ဂိုလ်ကတော်တော်ပြောရဆိုတာတခါလေးဆိုရင်တော်တော်တောင်ခတ်သွားတာမရှိဘူးလားရှင်မယဆရာလာမလုတ်ပါနဲ့တပည့်တော်တို့ကစကမ်းမောင်းဝင်လာတာကြာပြီဆိုပြီးတော့ဘယ်စကမ်းထွက်ဒီဘယ်စကမ်းထွက်ဒီနဲ့လက်ချိုးပြတော့အများကြီးဖြစ်နေတာဒါမျိုးတွေမရှိဘူးလားအေးအဲ့ဒါကြောင့်ဘာသာရေးဘာသာရေးဆိုတာလေအဲ့ဒါမျိုးတွေရှိတယ်တို့တို့တော့
ဒီလိုတော့အစွဲရဖို့ဘာသာရေးလုံးမိတာပြောကြည့်ပါအစွဲရဖို့ဘာသာရေးလုံးမိတာဒါမျိုးတွေမရှိဘူးလားအေးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များအဲကိုဘဝလေးရှောက်လန်းတဲ့နေရာမှာချုပ်ကငယ်နေတော့ရှင်မြတ်တပည့်တော်တို့အွယ်လေးကတိလဆောင်ထင်းရမှာလားဖေဟာတပည့်တော်တို့အွယ်ကအငယ်လေးစီသေးတာဖေဟာဒါမျိုးပြောတာမရှိဘူးလားအဲအဲ့ဒါမျိုးဖြစ်သွားပြီတော့တို့သူတော်စင်များ ပထမအရွယ်လေးသာဂုံသွားလိုက်တယ်ကြာကြာနာနာကိုဘဝဘူးเนาะအဲစနစ်တကျနဲ့မနေမိသူတွေမရှိဘူးလားရှိတယ်အဲ့ဒါဆိုရင်ဩငါပထမအရွယ်တော့ဂုံသွားပြီဒါပေမဲ့ကြာကြာနာနာဘာမှမလုပ်ရသေးဘူးဆိုဒုတိယအရွယ်တော့မောင်းတင်ထားဖို့လိုသလားမလိုဘူးလားဒုတိယအရွယ်ကိုမောင်းတင်ထားပြီးတော့ကြာကြာနာနာအလုပ်တွေလုပ်ဖို့စီးပွားရေးဘက်ကကိုကျန်းနေခဲ့ရင်လဲစီးပွားရေးကြာကြာနာနာလုပ်ဖို့ ပညာရေးတွေကျန်နေရင်လဲပညာရေးစာတွေပြန်ပြီးတော့ကြာကြာနာနာဖတ်ဖို့ဘာသာရေးဘက်ကကျန်နေတဲ့ထင်ရင်လဲဘာသာရေးကိုအချိန်မီလေးတို့သူတော်စင်များပြုပြင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးပြုပြင်ပြီးတော့လိုက်ရအဲ့ဒါမျိုးမလုပ်ဖြစ်ပဲနဲ့ကဲဒုတိယအရွယ်ကလည်းတခါဂုံသွားပြန်ပြီဆိုတော့တတိယအရွယ်ကျရင်တော့အပိုင်လုံးမယ်ဆိုပြီးတော့သွားရင်းနဲ့ပဲဘัวလှုပ်လိုက်ဒါလှုပ်လိုက်နဲ
เอ๊ะอเฉมีไม่อยู่เพียงนอกสะดั่วปยัตนาริกะตันสีพี่รอโตตุรอเซมยา ฉันตานี่ล่ะก็กระริชิเสดออกมาผิดนี่ล่ะสรุปโตอ่ะมวยถ่าล่ะแหละตาลีก็เดียวสิล่ะบลาวตรงๆบลาวซาๆไม่กုံเนาะบ่ตะตะสาเรหมูนัดตะสาบางารู้ว่าสิ ไอ้หลูเนี่ยเนี่ยตะพี้พี่เนี่ยหนีล่ะหนีล่ะเนาะไอ้ห่าမျိုးหนีล่ะยาก็หนีพี่တော့บารีเวตับผิดแต่ปู่กูอ่ะลุ้ดตรงสุอย่างอเปียวอบ้าห่าမျိုးนี่ป่ะเนาะตีดาขัดตาမျိုးโซราปุราမျိုးไอ้ห่าမျိုးนี่ฤทธิ์ส่วนเนาะตลอดกูลุ้ดเลยไอ้ห่าမျိုးณีเย็นเนี่ยปัญญาก็บ่ามาไม่ตัดไล่อะนาวป้ายอยวยยောက်ล่ะได้อาการจ้ะรอตูหลูเวตะพัดก็ชั้นตาได้มงคลิตะหยอกเนี่ย ไอ้มิงคลีก็เลยกะรีบลောက်ชั้นตาละ80เว้ยไอ้80ตัวตรุก็เลยตะอูรีตัวตะมีลีไอ้ตะอูรีตัวตะมีลีสรอกตรุบักก็เลยเว้ยดีตาลีหลูเว้ยตะมีผิดแต่ปู่กูตุตะตัสสะมะกะ 2 ตัสสะดองมะกုံมูสุบิรอดีไตแม้ท้าบิรอบ่ามาเมเมยะยะตินไปท่าดาบ่สิอูปัญญาเลยเว้ยเมเมยะยะตัดดาบ่สิอูไอ้ห่าမျိုးเนี่ยหนีบิรอตรุเนี่ยเนาะ 160
no? Jisi ni garo, doro gu si dah, no? Osa ga doro gu si dah. Elu ni ni ye ni, nepa mibari ga. Di song dua jare, di song dua jare, ari achen jaro. Doro gu si man kangwele bogo, ocho be me bogo si de la. Ari achen ma piada na da dah, no? Piada na da biro, si ra ni re, ara tau nyare, pio nyare. Nau bai ma tau sari wa pala re. Eram yo pshe yen pshe yen ne. Pama malu pen ne sirari. Akong thayin bhi pshu ni re akha jaro. Dodu ro zem ya. Yishi me jaro ari pshe re. Dang khanai ne la. Ma khanai nao pshe biro. Nau bai ma lungwa senye dwa biro. Palo zaya. Daung zaya re asem yo. Yau dwa re. No. Dazo yin mathe masa ya bo. Nagoa achi ne ne. No. Daung zaya re achi ne. Tu nai ne la. Madu nai no, tercari pihat tuan, no. Era ni rein down ni jalan, no. Who down di down solo, jumpa orang di jauh biro. Ada down no, naupun perasaan kurang niaga, terus bawa li ajaungu, no. Yang ni gu, jauh biasa. Di lembian ni jauh, tamam hobi, anegua ni thaga, tu biro. Cewa cina re, miba napaga ni biro, papua lare, no. Bogori. Terus orang bapa, mama, ayah, ya malu lu di bawah mewu, yau tuara, di lembian ni yau ha, no? Adikah balagere kuduka ariga, dorogu mienne, parami ariga, dorogu mienyara, pertama ayuh ma, cuju sazane, alu alu mesuye, nainga ma, pertama ranza datiri, cile me, parale, pertama ranza datiri, cile. No, dhamma mulu, pertama ayuh ma melupilu, dudiya ayuh ma cuza jayen lebe, dudiya ayuh ma nengah ye, dudiya danza tetiri pilih me, pat danza, dudiya danza tetiri pilih, bodoh rozem ya, no, tadi cawu melula, lewe, eri ayuh gu, no, jajanana, achi mi mabjubin, bene di diamond nilai me solution no. Tadiya ayuhai jama lo me seno naingama pe asin yao nai. Tadiya danza tathiri pshin nai ne asin ban asin. Tung zin. Patama danza tathi. Dudiya danza tathi. Tadiya danza tathi. Elu suro. Adi tathi tung yu sin dhara wu ji. Dodo ro zin miya miyem miyem dwara la ne ne dwara la. Nghe ro ma. Dodo ro zin miya juza yin. Pesen, pertama rana asen, no? Eran mungkin ni dudia danza, dudurazin ya dudia yuema, cuza bisoye no, pesen meyaunan. Dudia danza, dudia yueyauma cuza yen, pertama danza macam ni no, buh, erajau, ada jilili, kanagu enariga, cia sendwalili surau, nalebo melula, eraga siwayi baga. Pada iba galai be, piaga nyombiade. Eri lemian ni yauha. Pada i lujame solusinya. Yaujia pshede boguga. Pertama ayuh ma, juza bidya atuin. Yang napsi me bogu, papsi me bogu. Yang napsi me bogu, no? Di menggali pshede boguga ro. Tu ye zani pshede boguga ro. Juza me suin. Yang naye anagam pshe me bogu. Parale, nagam sih me bogo, ini nagam sih me bogo. Eri ayuh ma, teruga malup sih lo. Dudiya ayuh ma, teruga lom mesuhi. Pada ini pada biro. Pertama aga bapsi ma, yahanda. Aku lihau jab sih de bogo. Yahana ye, oh parale, nagam sih le me. Mengeli gale, desen yodo. Taka nagam sih le me. Yodo aram siula. Tadiya ayuh ma lomeh suye no, pada ini lomeh suye no. Dodo rozem ya lingau jaga desen sholai, bapsi ma. Taka ragam sholai me, seni me jaga bapsi ma. Toda ban sholai me, bapsi me. Toda ban sholai. Kini ni ni doara la, ni ni doara. Adi tabohu dodo rozem ya nale biro. Ku ye bawahu, ku ayuh lina ku cibiro. Di ayuh ma ngadi lu lewa me, malupsi pusu ye, nau ayuh ma juzabu, achi miro piemu lu dalam malula, lu re, e pertama ayuh re ma dongzene dongne ma kusi ni re ye, kuye lu ni ra, cho ni ra li re gu, achi mi piemu malula, lu re, achi mi piu pien naya,
เอรัมยูมาไม่เปลี่ยนนายดุติยาอายุมาเปลี่ยนเอริอายุมาไม่เปลี่ยนนายตติยาอายุมาတော့เปลี่ยนเบอายุมาไม่เปลี่ยนနိုင်ไล่ผู้ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကဘဝလက်ကားဖြစ်သွားမှာဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်တို့သူတော်စင်များအယွေသုံးပါးထဲမှာကိုယ်အယွေဟာဘယ်အယွေရောက်နေလဲလို့စဉ်းစားဖို့စဉ်းကျင်ဖို့ကြည့်ဖို့မလိုလားလို့တယ်ကဲအဲ့ဒါမျိုးဖြစ်ပြီးတော့ကဲပြင်းပြင်းဆိုတဲ့အခါ
ပြောကြည့်ပါပြုတ်ပြင်းရင်လေးမျိုးရှိအေးလောကလူဘဝမှာလူကောင်းဖြစ်အောင်ကိုကိုကိုပြင်မယ်ဆိုလို့ရှင်လေးမျိုးတို့တို့ရစေများကြိုးစားရမယ်တဲ့အဲ့ဒါဘာတွေလဲပြောရင်နော်နံပါတ်1ကမဖြစ်သေးတဲ့မကောင်းမှုကိုမဖြစ်အောင်ကြိုးစားရမယ်တဲ့ပြောကြည့်ပါမဖြစ်သေးတဲ့မကောင်းမှုကိုမဖြစ်အောင်ကြိုးစားရပြောကြည့်ပါ မဖြစ်အောင်ကြိုးစားရအဲ့ဒါပြင်တာပဲတဲ့တို့သူတော်စင်တို့ခုပုထုဇဉ်ဘဝနဲ့လှုပ်ဖူးထားတဲ့မကောင်းမှုတွေမရှိဘူးလားရှိတယ်ဒါပေမဲ့အကုံတော့မဟုတ်ဘူးเนาะအကုသို့ဆိုတာเนาะတတ္တာဖြတ်တာခိုးတာဝတ်တာကာမဂုံစီကံမဲ့ပြီးတော့နေတာနောက်လိန်နာညာတာဂုံးတိုက်တာကြံကြံထန်ထန်ဆဲတာဆိုတာဒါမျိုးတွေမရှိဘူးလားအဲနောက်အကျိုးမရှိတဲ့ဇာတ်ကားကိုပြောတာ သူတို့ဘာပစ္စည်းနဲ့ပတ်သက်ပြီးတော့အချောင်ရအောင်လှက်ပတ်ပြီးကြံတာအဲနောက်သူတို့ဘာဘဝကိုဖျက်လို့ဖျက်စီးလှုပ်တာဒါမျိုးတွေမရှိဘူးလားအဲနောက်အမြင်ယူလွဲတာ10မျိုးတောင်ရှိတာတို့သူတို့စင်များ10မျိုးလုံးကြီးတော့အကုန်လှုပ်ထားမှာမဟုတ်ပါဘူးဟုတ်တယ်မို့လားအဲ့ဒီ10မျိုးတွေကဘာတွေများလွန်ကျူးထားလဲဘာတွေကိုမလွန်ကျူးသေးဘူးလဲလို့ကိုယ့်ကိုယ်ဘာသာကိုပြန်စီစစ်ပြီးတော့မပြုတ်လို့မိသေးတဲ
ကျင်းအဲ့ရမျိုးတို့သူတော်စင်များဒီလိုကိုကထိမ့်သိမ့်ညရဲအပိုင်းမှာထိမ့်သိမ့်တော့ထိမ့်သိမ့်နေကဲဘယ်လိုမှမဖြစ်လို့လွန်ကျူးမိသွားပြီဆိုရင်လည်းပဲအဲ့ရမျိုးအကုသို့မျိုးကိုထပ်မဖြစ်ရလေအောင်တတ်နိုင်တယ်မြပေးနိုင်အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်ဥပမာအပြင်တတ်တာဖြတ်တာကိုတစ်ကြိမ်လွန်ကျူးဘူးရင်နောက်ထပ်တစ်ကြိမ်တော့ထပ်မဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လား ဟာဒီလိုအကုသို့အလားတူကိုငါအရင်တုန်းကလည်းလွန်ကျူးဘူးတယ်ဒီတခါတော့ငါလွန်ကျူးလို့မဖြစ်တော့ဘူးဟာဒါမျိုးလွန်ကျူးရင်တော့ငါလွန်ရကြတော့မယ်လို့ကိုယ့်ကိုယ်ကိုနားလဲပြီးတော့ပြုပြင်လိုက်ဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့လိုဆိုတော့နှစ်မျိုးရပါဘယ်နှစ်မျိုးနှစ်မျိုးရမဖြစ်သေးတဲ့အကုသို့ကိုမဖြစ်အောင်ကြိုးစားခြင်းဖြစ်သွားတဲ့အကုသို့ကိုပယ်နိုင်အောင်ကြိုးစားခြင်းတဲ့ဘယ်
Kudu bagalebe, namuwe, kaune bagalebe, namu, namu, mapsit dire, kaumu, psiom, juzadin, yojiba. Kyon juzadin, patama yuema, mapsit dire, kaumuri, kuma, bari, sidele, kaumu sure, bangero, dodurozemia, nicho yeno, domuwe, pira gana, sonjera ye, kujen di la kaum, tende naye, te yabawana, atodai. แกดานาเล่นลงผู้เดตีลาเล่สอดดีผู้เดแต่แม้เตียรอมาถ่ายผู้เดผู้สวยเตียลีถ่ายไล่ผู้ไม่รู้ล่ะรู้เด้อีปีรากานาโรคณะคณะลงเด้อดาใบแม้งาก็จะจะนานาตีลาโหรอถิ่นน่ะไม่ใช่ผู้ลูกกูกูญีมิยินเทมิยินเลยเวอเฉยมิเลยโดดุรอเซมยาเอตีลาส่งถิ่มผู้โดดลาไม่รู้ล่ะรู้เด้อเอรามิโดดุรอเซมยามะผิดดีเดผู้โดกูผิดออง โจซาจินโจจีวะมะเพ็ดดีเดกุโดโกผิดอ๋องโจซาจินปะนะมิโยยะตองมิโยยะเกนอกตะมิโยจะรอผิดผู้เดกุโดโกตูบัวอ๋องโจซาจินเนี่ยโจจีวะผิดผู้เดกุโดโกตูบัวอ๋องโจซาจินเอ้อล่ะจะรอลุ้งนี่จากุโดลีดิเป็ดมะตวาผู้เปล่าบาเลยลุ้งนี่จากุโดลีดิเป็ดมะตวาผู้เอ้นมูนาอัพเช่นจี้ โดดุรอเซมยาแกมะนับปั้นเอียถ่ายแกพยาศิกโคเลชูชีจาเลยเอ้อล่ะမျိုးอลีจิงกองนี่กูย่านี่ไอ้อลีจิงกองนี่ไม่เป็ดอ๋องเถิงทาผู้ไม่รู้ล่ะรู้เด้เอ้ลุบเพ็ดนี่อ๋องเสร็จปิ๊ดรอลุบเพ็ดอ๋องลุบผู้
เออส่วนนอเลรีบ้านนอเลรีกันนี่จะส่วนเลยเว้ยอะไรกูดูเลรีมาพี่อ่างเทนเดมุรู้ดลามันเลยล่ะเลยเว้ยเออเอร่ามิวเลยดูดูรู้จะมีอะไรพี่รู้ว่าไหมเอร่าพี่เปลี่ยนเงี้ยปนน้ำมิวเลมิวมาพี่ดีเลยอากูดูกูมาพี่อ่างจูซาจินพี่ตัวเลยอากูดูกูเป็นนายอ่างจูซาจินมาพี่ดีเลยกูดูกูพี่อ่างจูซาจิน พี่บิดว่าเรื่องกูดูกูจูซาจินสูบีโร่บันนมิวเลยเลมิวเอลูซูโร่ดีเนียลิมาทุกทุกเรื่องมีกูดูพี่เดอกูดูพี่เดอกูเดียวเทก้าเวกูดูพี่ไล่กูดูพี่ไล่ย้อนจีบว่ากูดูพี่ไล่กูดูพี่ไล่พอรู้จังรู้เดียวเทก้าไอ้รู้พี่นี่ละเลยรู้พี่ย้อนทุกทุกเรื่องรู้ยูไลเดอบอมามูเดรา ปาเรเลยูไลเดอบอมามูเดราในลงด้วยบอมามูเดราโยจีบ่าในลงด้วยบอมามูเดราเกในลงด้วยบอมามูเดเรสุดาเอริกูดูอากูดูเส้นกูยาวลาบุยาสีกาดูดูรู้จะมีอะไรสิเดคนอารมณ์กับพี่พี่เกเรอายรนารูดัดดูมีสิวลาสิเดเอริอายรนารูดัดดูเนปัตตาบิโรดูดูรู้จะมีอะไรอินเดรีลีริโกทิ้งตัวยามเอเรปาลีริ เอ็นเดรีเลเรโกเทนเดียเอ็นเดรีสุรากาบาลีเลบโยเยมีสีนานาชาโกเซยโยจีวะมีสีนานาชาโกเซยทำอะไรมีสิวละเอ็นอะไรมีสีสุดรอดูดูรู้จะมีมีสีกับรูปายุเนตุเอลุสิภาษาพิเศษมีนภาษาพิเศษอะไรมีนภาษาพิเศษบิดวายดูดูรู้จะมีจีไลเดียาว มีบีบีโอนอกกับบามาตัวเองพี่ตั้งนามจะฟูเขาจะมาละพี่ตั้งนามจะฟูพี่ตั้งนามจะดากามีบีตัวเรนน่าวมาเที่ยวยากูมีเลียยดูดูรู้จะมีนอกเสด็จไล่ลาลากาตบโอจีอาละมจีอาละโยจีวะตบโอจีอาละมจีอาละเอร่าลีบาลาวิสุยโนเอร่ายโยกาซาลาโรราเวเขาจะมาละตบโอจีอาเยียจีเนโยจีวะ ตบโอจีอายยาจินตบโอมาจีอายมายาจินเอลูซูโรตบโอจีอาราก้าบาปเชบีตบโอมาจีอาราก้าบาปเชดงซูโรตบโอจีอาลายโลบาปเชดตบโอมาจีอายโดดาปเชดโยจีวะตบโอจีอายตบโอมาจีอายโดดาปเชดเอรีโลบาเนโดดาปเชดลาจินดีโดดูโรเซมียาเปโกชิคันุซอมีสิโกชิคันวิโรปเชด ไปโอเลยมีสิ่งโอชิคันมีเพี้ยนนี่อะไรสิ่งโอชิคันวิโรเพี้ยนปอลาร์เรสิลีบอมาชิคันวิโรเพี้ยนเอร่าเจ้ามูเบียกูเบียพี่เพี้ยนสมทวพูลูราบ่เขาจะมาละเอสมทวดวาลูเชียนโลบาพี่เย็นเลยอากูดูพี่เมย์โดดาพี่เย็นเลยอากูดูพี่เมย์โดดูรู้จะมีอะไรมาในไลน์เอรีอากูดูพี่เสียลูดีละมาลู เออเอร่าเจ้ามูอินเดรีเทนเทนสุรากาเมื่อสิเนมาจีใครน่าวูพี่เราไม่เข้ากูจีบีดวายโลบามาพี่อ่างโดดามาพี่อ่างเทนใครน่าโยจีวะโลบามาพี่อ่างโดดามาพี่อ่างเทนใครน่าเออเอร่ามิวส์เห็นดามเมื่อสิเทนน่าบีดวายบาลเลยน่าเลเวเทมูมาลูละดูเลย นากาเลเวดูดูรู้จะมีอันน่าสิ่งนี้อันนี้จะอันนี้มาดีจาระบ่เขาจะมาละอันนี้จาระบ่มาลิลิชูบีโรดีได้เนนนายเจนเย่มันเนนนายเจนเย่กว่าตัวเลยจาระบ่มาตบโอจายินโลบะตบโอมาจายินโดดะอันนั้นจาระบ่ายเลยดีได้ไหมตบโอจายินโลบะตบโอมาจายินโดดะซาตากูปัจจัยเทไลลูเสียบกูเตียนไลลูเสียนเลเวตบโอจายินโลบะตบโอมาจายิน อ๋อตบโอจ้าลูกเชียนชัวแต่อากูบาดวาบีโรเสียจังทุกข์ยาวดาสีดูดูรู้จะมีเสียจังทุกข์ยาวสุรากะซาตากูซาไลเดอไปมาเนาะแต่ดลูซาเลยที่ได้ไหมอาตานเนซาเลยเวปูมาดูดูรู้จะมีอาซาพี่ด้วยบีเอ็นจินจิงเอพี่ด้วยมีสิวละเอร่าเนสงเดตัวได้ไหมที่ชัวลุงลุงเก๋เก๋กูดูดูรู้จะมี รัตตาตนาหน้ากูไล่ตัวบีโร่อากงเอเชียนีว่าซากูเนี่ยเนี่ยดามิวเรียมีสิวละเอ้ยหัวอากงอ่ะเนาะเอเชียนีเวสีดีเลยเพราะเจ้าเทวีโร่อากงดวงบีโร่สวยบีใกล้พี่ดามิวยีบัวกองเลยดีด้วยบุรีมาละ
เอ้ยไอ้เรามีสุไก่ซะเองเนาะดิเมญนาบ่ดิมาอกုံนูฉราวดิหูซวยดิซวยเนี่ยဖြစ်ไอ้เราก็บะเสร็จแท้ซุแท้ပြီးတော့ไอ้เรามีไก่ဖြတ်ပြီးတော့ซ่าล่ะไอ้เหล่าจี้จ้ะတော့ดุตุรเซมยาตูบี้ยินกูอเล่อนี่เนี่ยวิเล่มามะเตจาอูล่ะเอ้เตจาได้บวชสุรากะอตาซี้ยะโลอตาซี้ไม่อยู่บ่โหลเลยย่อจิบ่อตาซี้ยะโลอตาซี้ไม่อยู่บ่โหลเลยอตาซี้กูก็ยะนี่ อตาซี้อยู่ล่ะไอ้ปู่ก็บ่ฮู้ดาลุบขึ้นมามาเตจาอูล่ะเตจาดิแกอุปมาဖြင့်ซินเยตุเนี่ยฉันตาตุတွေ့တို့သူတော်စင်မြာစီးပွားခြင်းရှင်နေဆိုရင်ဘယ်လိုမှဆင်းရဲတဲ့သူကချမ်းသာတဲ့သူကိုရှင်နိုင်မှာမလားရှင်နိုင်ပါဘူးအဲ့ဒါကိုကိုကအခွင့်ကောင်းယူပြီးတော့ကိုကချမ်းသာတယ်ဆိုပြီးတော့ဆင်းရဲတဲ့သူကိုပို့ဆင်းရဲအောင်ဒုက္ခရောက်သူကိုပို့ဒုက္ခရောက်အောင်လုပ်ရင်တို့သူတော်စင်မြာသူ့ဒုက္
ตุ๊กขะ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 ตุ
ไม่เป็นไหนไม่เส้นไหนไม่เนี่ยเพราะว่าที่ส่งตัวเองมันเนี่ยหนาวละเนี่ยหนาวเอร่าเจ้ามูดูดูรู้เสียมีอาคู่บอกว่าชาวนาเนี่ยอะไรอับไปมาอากูเองเดรีลีรีกูตั้งเนี่ยเนี่ยเทย์เอลูโซเทย์สุโรบ้านเนี่ยเทย์มาอย่าละเลยสุราลีสีดีเทย์เนี่ยเนี่ยมาจ้ารอดูดูรู้เสียมีอาแต่ดีเยวรียาเยปิญญาเย เป็นนิมิตเนี่ยเทย์ตรงนิมิตเนี่ยเนาะมันลงจูบีอ่อนเทย์ยาเร่ตัดดีท้ายะเนาะถ้ามันเลิกเต้นเนี่ยเลิกงามเลยถ้ามันพิชเต้นเนี่ยเลิกเพ่หรือปาท้ายะตัดดีท้ายะตัดดีท้าบีรอเอราวเด็กเอ็มมันลงจูบีอ่อนจ้ารอวุริยาเนี่ยจูซามายาระปานเอเลวุริยาเนี่ยจูซามายาเอรีวุริยาเนี่ยจูซานีราลิวนอกกับปิญญาลีเนี่ยกันเลยเส้นยมบุมาลูละ มาดิลูลูไลน์นองจ้าดิลูอากูดูพิจตัวดิลูลูไลน์เนาะนองดิลูทุกขาริงอายุเลยเมื่อดูดูรู้เสียมีอาเตียตัวมาเนี่ยเทนเตมูเตียปนับบาฮาริเลแต่ดีเย่วุริยาปิญญาเย่เอราลีรินเนี่ยเทนเตมเอสุยอากูดูรีตพิบินเนี่ยปาตัวเจตัวบีรอกูดูรีตพิบินเนี่ยยาลามาไม่ได้จาวละได้จาเร เอราจอมุดดูดูรู้เสียมีอากูบอกว่าลีกูพิบยังไม่สุยเตียนลีบ้านเนี่ยพิบยังมาเตียปนับบ้านเนี่ยมาพิชดีเรอากูดูกูมาพิชอ่างจูซาจินพิชบิดวาเรอากูดูกูเป็นนายอ่างจูซาจินมาพิชดีเรกูดูกูพิชอ่างจูซาจินพิชบิดวาเรกูดูกูตัวอ่างจูซาจินเอรีจูซามูรินเนี่ยกูบอกว่ากู นี่จะจะบุมาลูละเลยเอรำอยู่นี่ทันเดิมไม่สวยดูดูรู้เสียมีอากูบอกว่ากูเปลี่ยนจีบีรอเชื่อมีผิวเปลี่ยนยามไม่สวยเพราะว่าเรื่องนี้จะเสียจังสีเอล่ะไม่ใช่เอราจะมุกูเย่บอกว่ากูจะเส้นเนี่ยจะเส้นมีอ่างลันเดนนั่งยาร์เรตุรกามีอาพิจารบุอุเซงาไต่ดมาร์เรเอราจะจ้าอยู่ลาจาร์เรอาลุนโดตุรกามเป็นเด็กอ่ะบ้างตุรกามดูดี มีมีกูรังอาเลเวดามูสีเร่ดูบ่าวกูยานีเร่ใครเด้อแต่บุ๋มพิจารณาเนี่ยบูดาตาดานารอมยาจีเนี่ยเลยด้วยเนี่ยเจ้าเนี่ยสูนีเร่ใครเด้อมากูเย่บ่าวกูจะเส้นเนี่ยจะเส้นมีอะไรเอาอามันเนี่ยอามังกูเข้าใจดีมีบีรอมาราลีเร่สีเฉยมีผิวเปลี่ยนนั่งยาเร่ตุรกามีอาพิจารบาซีกงนาดี ตัวบริเวณนั้นสัตว์ชีวิตตัวบริเวณนั้นเราเนี่ยที่ตัวนั้นเราเจอชีวิตนั้นที่นี่ที่นี่เราเห็นดูแลผู้ที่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 ดูแลผู้
Hello, Da do. Da do. Da do.